အလုံးမဲမင်္ဂလာပါမူရှိ channel မှကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမယ်စာအုပ်ကတော့ဆရာဖေမြင့်ရေးသားတော့တန်ဖိုးထားအပ်တော့အရာများဆိုတဲ့စာအုပ်ပဲဖြစ်ပါတယ်နားဆင်ခန်းစားကြည့်ကြပါအောင်ရှင်အမစကားလူဆိုသည်ကစဉ်းစားရသောတတဝါဖြစ်သည်အတိတ်အနာဂတ်ပစ္စုပ္ပန်သုံးခုလုံးအတွက်စဉ်းစားရသည်ကိုယ်တိုင်အကြောင်းစဉ်းစားသည်အနည်းဝင်းချင်းအကြောင်းစဉ်းစားသည်တလောကလုံးအကြောင်းလဲစဉ်းစားသည်လူအတွက်စဉ်းစားเสียပြဿနာတွေကမကုံနိုင်မခံနိုင်ဒီထဲမှာတည်တည်မှွားမှွားနိုင်နိုင်နင်းနင်းတွေပါသည်အလန်းမမေနိုင်လောက်အောင်ကြီးကျယ်တာတွေလဲပါသည်သို့သောထူးများပြားကြီးကျယ်သောပြဿနာထွေထွေကိုကိုဦးကောင်းစံတလောက်စဉ်းစားကြံစားရသည်မှာကျွန်တော်တို့လူသားများအလုပ်ဖြစ်ပါသည်လူသည်မများလှသည့်မမေ့တွေးကြုံလေးပေါ်မူတည်၍လဲစဉ်းစားသည်အခြားတစ်ပါးပုဂ္ဂိုလ်များ၏အတွေ့အကြုံနှင့်အတွေ့အမြင်များကိုယူကထက်မှန်ပွားများစဉ်းစားရလဲရှိသည်ဒီလိုစဉ်းစားရာကအသိဉာဏ်အမြင်ရလာသည်အဲ့ဒီဉာဏ်အမြင်သည်မှန်ကန်သည်လဲရှိမည်တိမ်းဆောင်သည်လဲရှိမည်ပြည့်စုံလုံလောက်သည်လဲရှိမည်မပြည့်မစုံမဆိုးမပို့လဲဖြစ်ခြင်းဖြစ်မည်မည်သို့ပင်ဖြစ်စေအဲ့ဒီဉာဏ်မြင်ဖြင့်ပင်ဘဝကိုအတိတ်ပဲဖွင့်သည်ပဝင်းကျင်ကိုရှုမြင်သည်လောကကိုသုံးသက်ဆင်ခြင်းသည်ပြီးလျင်အဲ့ဒီဉာဏ်အမြင်ကပြားထန်းသည့်အတိုင်းလောကအလဲဆက်လက်ရက်တည်ကျင်လေသည်ယခုစာအုပ်တွင်စူးစီးထားသည်တို့မှာကိုတွေးအသည့်တဆင်ကံအတီတို့ဖြင့်စဉ်းစားဆင်ခြင်မိခဲ့သည့်အရာတချို့ကိုရေးသားတင်ပြထားခြင်းများဖြစ်သည်အိစာစုကိုဖတ်ရှု၍စာဖတ်သူ၌စဉ်ပွားခံစားတွေးတောเสียအကြောင်းချက်တစုံတရာရရှိနိုင်လိမ့်မည်ဟုမျှော်လင့်ယုံကြည်မိပါသည်စာဖတ်သူအားထာဝရစဉ်လေးစားလျက်ဖင်မြင့်၁တန်ဖိုးထားအပ်သောအရာများAD 89ခုနှစ်တွင်အီတလီကျွန်းဆွယ်တောင်ပိုင်းနီဖဲပင်လယ်ကွေ့အနီးရှိဘီဆူ BS မီးတောင်ကြီးပောက်ကွဲသည်မီးတောင်မှထွက်လာသည့်ချော်ရီချော်မြုပ်တို့ကြောင့်အနီးရှိပွန်ပီမြို့ကြီးပျက်စီးခဲ့သည်မီးတောင်ပေါက်၍တမြို့လုံးဘေးလွတ်ရာပြီးလွှာတိမ်ရှောင်ကြစဉ်အဆောင်စစ်သားတို့သည်ဘယ်သူမှမထွက်ခွာမိမိတာဝန်ကျရာနေရာမှပင်လုံးကြုံရီတာဝန်ကိုဆက်၍ထမ်းဆောင်နေသည်တမျိုးလုံးချော်ရီတွေဖုံးသွားသည့်အခါ၌မျိုးဆောင်စစ်သားသည်သူ့နေရာ၌ပင်ကြာဆုံးကျန်ရည်သည်စစ်တဲဤခန္ဓာကိုယ်အသွေးသားတို့မှသူ့အားဖုံးလွှမ်းခဲ့သည့်ချော်ရီချော်ခဲများပြောင်းမုံပြာစများနှင့်ရောနှောပျောက်ကွယ်ခဲ့ပြီးဖြစ်တော်လေထိုစဉ်ကာလလွန်ခဲ့သောနှစ်ပေါင်း1900ကျော်ကသူစီရင်ခဲ့သည့်တန်ခမောက်ချက်ဝေအင်ဂျီနှင့်သူဆွဲကင်သည့်လှန်ရှည်တို့မှနေဖယ်မျိုးရှိပြတိုက်တစ်ခုတွင်ခင်ကျင်းပြသထားဆဲဖြစ်ရာဒီမှတ်တရပစ္စည်းများနှင့်အတူသူ၏ဝိညာဉ်သူ၏စိတ်ဓာတ်တို့ဆက်လက်ရှင်သန်လျက်ရှိသည်ဟုဆိုရပါမည်ပွန်ပီမျိုးဆောင်စစ်သား၏လောရက်ကိုစူးစမ်းဆင်ခြင်သည့်အခါသူ၌အဓိကချီးကျူးရမည့်အရာသည်သူ၏တာဝန်သိစိတ်ဖြစ်ကြောင်းတွေ့ရှိရသည်ပွန်ပီစစ်သား၏ရဲစွမ်းတက်သည့်ကိုလည်းအများသိမှတ်ကြပါသည်သို့သောယခုကိစ္စ၌တက်သည့်ရှိမရှိထက်တာဝန်သိမသိကပို၍ပဓာနာကြပါသည်အကြောင်းကသူထက်တက်သည့်ရှိသူတိုက်ရဲခိုက်ရဲတည်ရဲတက်ရဲသူဖြစ်တော်လဲတာဝန်သိစိတ်သာမရှိကထိုနေရာမှအစောတလင်ထွက်ခွာသွားမှသိကြသောကြောင့်ဖြစ်သည်ယခုစစ်တဲကမူတာဝန်သိစိတ်ဆွဲမြဲခိုင်မာသူဖြစ်သည်သူသည်တတိမြင်များကောင်းသည်ဆိုစေလူတဘာဝအလျောက်သူ၌အသက်ဘီးအတွက်တွေးကြောက်သည့်စိတ်လည်းရှိရပါလိမ့်မည်သို့သောတာဝေမကြီးမှကြောက်သည့်စိတ်ကအသက်သည်မှကြောက်သည့်စိတ်ထက်ပိုကဲ့လွှမ်းမိုးကဲ့လိမ့်မည်ဟုမှတ်ယူပါသည်ဂရိတွေးခေါ်ရှင်ကြီးဆော့ခရတီ BC 469 399အားသူနေထိုင်ရာအေသင်မြို့ပြနိုင်ငံ၏နဗျာများကိုမကြည်ညိုမကိုကွယ်သူ
လူငယ်များအားလွဲမှားသောအယူအဆများရိုက်သွင်းဖျက်ဆီးသူဟူသောဆွဆွဲချက်များဖြင့်ရုံးတင်စစ်ဆေးကအေသင်တရားရုံးကတည်တံအမိန့်ချမှတ်ခဲ့သည်အမိန့်ချပြီးနောက်အကြောင်းတစ်ခုကြောင့်သူအားမြ мян ဆန်ဆန်မစီရင်နိုင်ပဲအကျဉ်းထောင်တွင်တလားခန့်မြချုပ်နှောင်ထားရသည်ဒီတွင်သူ၏တပည့်တပန်းများသူအားလီးစားခင်ပင်သည့်မိษွေများနှင့်တွေ့ဆုံနှီးနှောင်ခွင့်ရသည်ဒီတွင်ခရစ်တိုအမည်ရှိပုဂ္ဂိုလ်ဦးဆောင်သည့်မိษွေတစုကထောင်မူတန်းအားတစုလက်ဆောင်မြောင်များပေးပြီးသူအားခိုးထုတ်ယူရန်ကြံစီကြသည်ဒီကြံကိုဆော့ခရစ်တီအားတင်ပြသည့်အခါသူလက်မခံအကြောင်းကတရားရုံး၏စီရင်ချက်သည်မှန်ကန်သည်ဟုသူမယူဆသို့သောသူတစ်ပါး၏အမားကိုမိမိအမားဖြင့်ပြန်ထေတာမျိုးသူမလုပ်နိုင်။သူသည်လူပရိသတ်ကြီးငယ်တို့အလဲ၌သူရတ္တိအကြောင်းလူ၏ဂုံတိတ်ခါအကြောင်းနိုင်ငံသားကောင်းတို့၏တာဝန်ဝိတရားများအကြောင်းနှင့်တရားဥပဒေကိုလေးစားလိုက်နာအပ်သည့်အကြောင်းများအစဉ်ဟောပြောပူချခဲ့သည်။ယခုအသက်ပြီးကြုံသည့်အခါတစိုးလက်ဆောင်ပေး၍ထွက်ပြေးဖို့မှသူတို့မဖြစ်နိုင်။သူအားတရားရုံးတွင်အမှုစစ်စဉ်ကဆွဲချက်ကိုလက်ခံနားထောင်ခဲ့ပြီးကိုတိုင်းလည်းပြန်လှန်ခြေပလျှောက်လေသည်ထိုစဉ်ကသူ့ဘက်ကအနိုင်ရအောင်သော၎င်းအနိုင်မရသည့်တိုင်တေတံစာတတ်တာသည့်ပြစ်ဒဏ်ရရှိအောင်သူလျှောက်လေတောင်းခံနိုင်သောအနေအထားရှိခဲ့သည်သို့သောအပြစ်ဒဏ်ရောပါလိုမှုအတွက်သူလေးစားတန်မှုထားသည့်အရာများကိုမစွန့်ပယ်ခဲ့တေတံကိုမထီမဲ့မြင်ပြုကသူယုံကြည်ချက်သူတွေးမြင်များကိုပို၍ခိုင်မာပြတ်သားစွာပင်တင်ပြပြောဆိုခဲ့သည်ထို့သို့ပြုခဲ့ပြီးသည့်နောက်တွင်မှအကျဉ်းထောင်မှထွက်ပြေးတိမ်းရှောင်ဖို့မှလုံးဝမလျော့ကန်သောအရာသာဖြစ်သည်သို့ဖြင့်ဆော့ခရတီသည်ငိုကြွေးသူတောင်းပန်သူဖြောင်းဖျနားချသူများကိုရှင်းလင်းဖြစ်သိမ့်ကထွက်ပြေးရန်ကြံစီကိုငင်းဆန်ပယ်ဖျက်ခဲ့ပြီးစင်ရင်သည့်နေ့၌ထောင်မူထမ်းကန်းသည့်အစိတ်ခွက်ကိုတည်ငြိမ်စွာလက်ခံခဲ့သည်မိမိဂုံတိတ်ခါမိမိဟောကြားခဲ့သည့်အတွေ့အခေါ်စကားစသည့်သူတန်မူထသောအရာများမတိမ်ပြင်းမပွန်းပဲ့စေရန်အလိုငှာအသက်ကိုသူပေးအပ်ခဲ့ခြင်းဖြစ်သည်ဟုမှတ်ယူရပါမည်ပွန်ပီမျိုးဆောင်စစ်သားနှင့်ဂရိပညာရှိဆော့ခရတီအခြားအရာများမှာတူစရာသိမရှိတော့လဲမိမိတန်မိုးထားသောအရာတွေအသက်ကိုပေးအပ်ရ၌ကသူတို့နှစ်ဦးတူညီကြပါသည်စင်စစ်သူတို့ကဲ့သို့လေးစားလောက်သောအတိုင်းတာထိမရောက်သည့်အတိုင်းကျွန်တော်တို့အားလုံးမှာပဲမိမိတန်မိုးထားသောအရာမိမိသစ္စာစောင့်သိရမည်ဟုယုံမှတ်ထားသည့်အရာမိမိလုံဆောင်ရမည်တာဝန်ဟုမိမိဘသာပြားထမ်းမိသည့်အရာများရှိပါသည်ဒါရီယိုဂျေဘွန်အောင်ထမ်းရွက်ဖို့ကျွန်တော်တို့ကြိုးစားမြဲဖြစ်ပါတယ်ဂျေဘွန်စွာထမ်းရွက်နိုင်တော့ကျွန်တော်တို့ဝမ်းသာပီတိဖြစ်ကြသည်ဂျေဘွန်ခဲ့သောမိမိကိုယ်တိုင်အတွက်လည်းဂုဏ်ယူမိကြသည်တာဝန်မဂျေဘွန်ခဲ့လျင်သို့မဟုတ်တစ္ဆာဖောက်ဖျက်စန့်ကျင်ဘက်အလုပ်ကိုလုံးမိခဲ့လျင်ကအကြီးအကျယ်စိတ်မချမ်းမြေ့ခြင်းဖြစ်ပါသည်မိမိတွင်စိတ်ဤကဲ့ရဲ့ရှုပ်ချခြင်းကိုလည်းမိမိဘသာပြင်းထန်ခံရတတ်ပါသည်ဗြိတိရှ်စာရေးဆရာကြီးဆာဝေါ်တာစကော့1987-1832ကသူသည်သူခေတ်အခါစာအများဆုံးရေးသူဟုဆိုရလောက်အောင်အထိအမြောက်များရေးသားခဲ့ကြောင်းဒီစာများထဲတွင်ကိုမတိမီကိုဘသာပြန်ဖြတ်ပြစ်ခဲ့ခြင်းသည့်စာမျိုးမပါဝင်ခဲ့တာတွေးမိသဖြင့်အလွန်စိတ်သက်သာရာရမိသည့်အကြောင်းပြောကြားခဲ့သည်အလားတူကဗျာဆရာကြီးဝေါ့တ်ဆိုဝတ် 1890-1850 ကလည်းဘဝနှောင်းပိုင်းချိန်မိษွေတူဦးနှင့်တွေ့ဆုံသည့်အခါအခုချိန်မှာတော့ကျုပ်ကိုလူတွေဘလို့သဘောထားတယ်ကျုပ်ကဗျာတွေကိုဘလို့သတ်မှတ်ကြတယ်ဆိုတာတွေကဘာမှအရေးမပါတော့ပါဘူးဒါပေမဲ့ခုလိုအိုမင်းမစွမ်းအချိန်ကျုပ်မှာစိတ်ချမ်းသာရတဲ့အချက်တခုတော့ရှိတယ်ကျုပ်သက်ငယ်ရွယ်စဉ်ကာလကလေးကရေးခဲ့တဲ့စာရီးတွေမှာမတော်မတည့်စိတ်ခံစားမှုတွေစေပါရာကိုလိုက်ပြီးရေးခဲ့မိလို့ကိုဘသာပြန်လိုက်ဖြတ်ချင်မဲ့စာမျိုးတကြောင်တလီမှမပါတဲ့ကိစ္စပဲကျုပ်တည်ပြီးတဲ့နောက်ကြံခဲ့မဲ့ကျုပ်စာတွေကြောင့်စိုးကျိုးတစုံတရာဖြစ်เสียမရှိဘူးပေါ့ဗျာအဲ့ဒီအတွက်တိတ်ကိုဝမ်းတာတယ်ဗျာဟူ၍ဖွင့်ဟပြောဆိုခဲ့သည်
အော်တပါစေဝါမှန်မာတီစေဤ၆လက်မှုခံရမှာကြောက်တတ်ကြသောသဘောလိပ်ပြာတန်စွာအသက်ရှင်တန်ရသည့်အခါမှစိတ်ရှင်လန်ပေါ်ပါနိုင်ကြသည့်သဘောကိုစာဆိုနှစ်ဦးတို့တညီတညွတ်ထဲဖော်ပြခဲ့ကြခြင်းဖြစ်သည်သို့သောကျွန်တော်တို့မှာတန်ဖိုးထားရမည့်အရာသစ္စာဆောင်တည်ရမည့်အရာတာဝန်ယူရမည့်အရာတွေကတကြိမ်မှာတစ်ခုဆိုရင်အကြောင်းမဟုတ်ပါကိုတ္တတိကိုစွမ်းအားလျောက်လောက်ကြကြိုင်ကြုံသာရှိပါသည်ထို့သောမဟုတ်ဘဲတခါတရံ၌တန်ဖိုးတွေသစ္စာတွေပြထန်းချက်တွေကတွေရောရှက်တင်ရှိလာတတ်ပါသည်ကိုတန်မိုးထားသောကိုတာဝင်ဟုယူဆသောအရာချင်းချင်းဆန့်ကျင်ညီစွနေတာမျိုးလဲကြုံရတတ်ပါသည်အဒီခါမျိုးမှာရွေးချယ်ရဆုံးဖြတ်ရအလွန်ခက်လှသည့်အနေအထားတွေပေါ်လာပါသည်အများသိကြသည့်အကြောင်းတစ်ခုကိုပင်ဥပမာပြပါမည်မြမရာဇဝင်တဲကသူရဲ့ကောင်းငခင်ညိုငယ်စဉ်ကမြမတမိုင်တင်သောအခါငါးစီးရှင်ကြော်စွာဤကြုံယုံတော်ငခင်ညိုအကြောင်းဖတ်ရသည်အဲ့ဒီတုန်းကခေါင်းထဲတွင်မရှင်းခဲ့တာအမှတ်ရသည်ပြန်စင်းစားကြည့်သည့်အခါငခင်ညိုဤလောရက်ကခလေးတယောက်အတွက်အတော်မျက်စိလဲစီသောကြောင့်ဖြစ်သည်ဟုသဘောပေါက်သည်ငခင်ညိုသည်ဘဲသူသောသူဟု၍ကျွန်တော်တို့အားတင်ကြားခဲ့သည်လေ။တမိုင်းစာအုပ်ထဲမှန်တမ်းရာဇဝင်နှင့်ပြန်ကြည့်တဲ့အခါငခင်ညိုကိုကျေးဇူးတည်တတ်သောသူရဲ့ခေါင်းဟုခေါင်းစဉ်တက်ပြီးဖော်ပြထားတာတွေ့ရသည်၎င်းဖော်ပြချက်ကိုအနှဲငယ်ချုပ်၍ပြောရသောပင်လယ်မြို့စာငါးစီးရှင်ကြော်စွာကစကိုင်းမင်းအတင်ခရာစောရွန်းကိုလှုပ်ကြံရန်သူ့လူတဦးဖြစ်သူငခင်ညိုအားစေလွှတ်သည်ငခင်ညိုသည်စကိုင်းတွင်ပုံအောင်ချောင်းမြောင်းရင်သုံးရက်ကြာသည်သုံးရက်လုံးထမင်းငတ်သည်အခွင့်သာ၍နန်းတွင်သို့ဝင်သည့်အခါစကိုင်းမင်းနဲ့တင်ထားသောထမင်းပွဲကိုအရင်တွေ့သည်ထမင်းကိုဝါအောင်စားပြီးနောက်အိတ်ဆောင်သို့ဝင်၍ဘရင်အားဓာနှင့်ခုံမြေအခါချီတုံချတုံဖြစ်သည်သူထမင်းကိုခုပဲစားခဲ့သည်ယခုသူ့ကိုတတ်မဲဆိုရင်ထမင်းရှင်ကိုတတ်သည့်အမှုအတွက်တမလွန်၌အပြည့်ကြီးစွာခံရတော့မည်ဟုတွေးတောထိတ်လန့်သည်တစ်ဖက်တွင်သူတခင်ငါးစီးရှင်ကြော်စွာပြီးအပ်လိုက်သည့်တာဝန်ကလည်းရှိနေသည်စကိုင်းမင်းကောင်းရင်တွင်ဓာတ်ကိုအကျဉ်းချင်းချွတ်လိုက်ဆွတ်လိုက်လုံနေမိပြီးနောက်ဇဂိုင်းမင်းကိုတတ်နိုင်သည့်အနေအထားထိရောက်ရှိကြောင်းထောက်ထားဖြင့်ဇဂိုင်းမင်း၏ပရံများဓာတ်ကိုယူပြီးပြန်ခဲ့သည်ပင်လယ်သို့ရောက်၍သူတခင်အားဖြစ်ပျက်ပုံလုံးစုံတင်လျှောက်ပြီးပရံများဓာတ်ကိုဆက်သည့်အခါငါးစီးရှင်ကထမင်းတစ်ပွဲစားရယုံဖြင့်အီးမြကျေးဇူးတိကအစဉ်ကျွေးမွေးသောငါ၏ကျေးဇူးကိုကစူဖွဲရှိမည်မဟုတ်ဟုဝမ်းမြောက်ချီးကျူးကငခင်ညိုအားဆုလက်ချင်းမြင့်သည်ဟုဆိုပါသည်အဲ့ဒီမှာကျွန်တော်တို့စဉ်းစားမရခဲ့သည်ကရှင်ဘရင်ကရောသူခိုင်းလိုက်သည့်လောက်ကိုမိသွားသည်လားလောက်ကြံရန်တာဝန်ကိုကြည်ပွန်စွာမထမ်းရွက်ဓာတ်တလက်သာခိုးပြီးပြန်လာသည့်ငခင်ညိုအားဝိတရားပြက်ကွက်မှုဖြင့်မတုတ်တင်မစီရင်ဘူးလားကျန်သည့်မှုတန်းတွေပါသူပုံစံလိုက်ခါခိုင်းတာတခြားလောက်တာတလဲဖြစ်လာခဲ့ရင်ရှင်ဘရင်ဘလို့ဆက်စကန်သွားမလဲစသဖြင့်သို့တော့သူတို့ချင်းချင်းကအထက်မှာဆိုးခဲ့သည့်အတိုင်းအေးအေးဆေးဆေးကိစ္စပြီးသွားခဲ့သည်ဒီကနေ့ကျွန်တော်တို့ခွဲချမ်းစိတ်ဖြာကြည့်သည့်အခါမှာတော့ငခင်ညိုမှာတန်မိုးထားရမည့်အရာနှစ်ခုလာတိုက်နေတာပြားထန်းချက်နှစ်ခုအပြိုင်ဖြစ်နေတာသွားတွေ့ရသည်တာဝင်းနှင့်ဂျေဇူးပေးရသောတာဝန်ကိုကြေပွန်စွာထမ်းဆောင်ဖို့နှင့်သူကျေးဇူးကိုတည်ခြင်းတည်းဟူသောအခြေခံကိုကျင့်တီလာကိုစောင့်ထိန်ဖို့နှစ်ခုလုံးလုပ်၍မရတစ်ခုလုပ်ရင်တစ်ခုပြည့်ရမည်အဲ့ဒီတွင်ကျေးဇူးရှင်ကိုပြင်မှားရမှအကြီးကျယ်ထိတ်လန့်မိသောငခေညိုကကိုကျင့်တီလာကိုရွေးပြီးတာဝန်ပိုင်းကိုလျှော့ခဲ့ခြင်းဖြစ်သည်ငခေညိုနှင့်စင်တူယိုမှအနေထားမျိုးကြုံခဲ့ရသည့်ပုံကိုယ်တွေတမိုင်းတစ်လျှောက်အများအများရှိပါလိမ့်မည်သူတို့တွေကဘာလို့ဘယ်သို့ရွေးချယ်ခဲ့ကြပါသလဲ။စာဖတ်သူအတွက်နှိုင်းရှင်စဉ်းစားစရာပုဂ္ဂိုလ်နှစ်ဦးထုတ်ပြပါမည်။တဦးကဂရိကောင်းဆောင်တဦးဖြစ်သူဇူးဇူးကရှေးဂရိဒေသစပါတာပြည်မှထင်ရှားသောကောင်းဆောင်တဦးဖြစ်သည့်စပါတာ၏အနီးဝန်းကျင်နယ်မြေဒေသအများအပြားကိုသူဦးဆောင်သိမ့်ပိုက်ခဲ့သည့်တခါ၌ဇူး၏တပ်မှသည်စစ်မြေတနေရာ၌ရန်သူခလိုက်တိုရီယန်တို့၏ဝိုင်းဝန်းပိတ်ဆို့ထားခြင်းခံရသည်
ရေအိုင်းချောင်းမြောင်းလုံးဝမရှိသည့်နေရာတစ်ခုဖြစ်ရာမကြမီပင်သူတို့လူစုတောက်เสียရေတပောင်းမြောက်မရှိဖြစ်သွားကြသည်ဒီတွင်ဆူးကတဖက်လူတို့နှင့်ဆွေးနွေးပေးယူပြုသည်မိမိနှင့်တကွတပ်ဖွဲ့တစ်ခုလုံးလောလောဆယ်ရန်သူလက်တွင်ရှိစမ်းကြောင်းမှရေကိုတယောက်မကျန်တောက်သုံးရလျင်မိမိတို့တင်ပိုက်ထားပြီးသည့်နေမြေအလုံးကိုစွန့်လွတ်ဆုတ်ခွာပေးပါမည်ဟု၍ရန်သူတို့သဘောတူသဖြင့်၎င်းတိုင်ဆောင်ရွက်ရန်နှစ်ဦးနှစ်ဖက်ဂရီးသစ္စာပြုပြီးသည့်အခါစူးကသူ့လူများကိုခေါ်ယူစုဝေးပြီး၎င်းတို့အထယ်တွင်ယခုဆက်၍ရေမတောက်ပဲနေနိုင်သေးသူရှိသလားရှိခဲ့ရင်ထိုသူအားတိုင်းပြည်ကိုရန်အနှင်းမြေဟု၍မေးမြန်းသည်မြည်သူမျှမနေနိုင်အလုံးရေငှက်၍တေလူမျောပါရှိနေကြပြီလောလောဆယ်ရေတောက်ချင်နေတာကလွဲ၍ဘာစိတ်ဘာစံသားမျှမရှိကြတို့နှင့်သူတက်သားတွေတယောက်ပြီးတယောက်ရန်သူစမ်းကြောင်းတွေကရေကိုဆင်း၍တောက်စီသည်အလုံးတောက်ပြီးကြပြီဆိုတော့မှသူကိုယ်တိုင်စမ်းကြောင်းတွေဆင်းသည်သူလည်းအများနည်းတူအကြီးကျယ်ရေငှက်နေသူတယောက်ဖြစ်သည်ထို့သောစမ်းကြောင်းတွေရောက်ပြီးသည့်အချိန်ရေကိုမတောက်မီအောင်အောင်အီးတီးခံသည်ရန်သူများရှိတွင်မျက်နှာကိုရေတပေါင်းနှစ်ပေါက်တောက်ယုံမျှတောက်ခဲ့ပြီးမိမိတက်စခန်းဘက်သို့ပြန်လှည့်တက်ခဲ့သည်ထို့နောက်ဂရီးပြုစင်ကမိမိတို့ဘက်မှလူတွေအလုံးရေတောက်ပြီးရင်ဆုတ်ခွာပေးမည်ဟုဆိုခဲ့သည်ယခုမိမိတယောက်ရေမတောက်ဘဲကြံနေသည်ထို့ကြောင့်ဒီနေရာမှမခွာနိုင်ဟုဆိုကရေတောက်ရ၍ခွန်အားပြည့်လာသည့်သူတက်မှဖြင့်နေမြေကိုဆက်လက်တင်ပိုက်ခဲ့သည်အဲ့ဒီလိုရွရွချွန်ချွန်ဆွမ်းဆောင်ကအောင်ပွဲရယူပေးခဲ့သည့်အတွက်ဆူးအားစပါတာတို့ချီကျူးဂုဏ်ပြုခဲ့ကြသည်ဟုဆိုပါသည်သို့သောတဖက်နိုင်မှုလေးနက်တီကြီးစွာပြုပြီးသည့်ဂရီစကားကိုလွယ်လင်းတကူချိုးဖောက်သူလက်တလုံးကြားလှဲ့ဖျားသူပြောင်းလဲပြောင်းစားလုပ်သူတူဖြစ်အကြီးကျယ်တိတ်ခါကြာစင်းခဲ့သည်စီရေးစစ်ရလိုအရေးကြီးသည့်ကိစ္စမျိုးမှာပင်ကရီတလုံးဖြင့်ဆုံးဖြတ်လောက်ကင်ကြသည့်အဲ့ဒီခေတ်ကာလ၌ကရီသစ္စာဖောက်ဖျက်ခြင်းကြီးလေးမှုကိုဆူးမုတ်ထတိမြည်တာဖြစ်သည်ထို့သောကရီမပြည့်ရည်နှင့်စစ်အနိုင်ရရည်တည်ဟုသောကိစ္စနှစ်ခုရှင်ပြိုင်လာသည့်အခါမိမိတို့စပါတာ၏အနိုင်ရရည်ဘက်ကိုသူရွေးချယ်ခဲ့သည်ဒီရွေးချယ်မှု၏ရလဒ်ဖြင့်ကရီဖြတ်သူဟုသောနာမည်တလုံး၏နှိပ်စက်မှုတန်းကိုမျိုးရိုးစင်ဆက်ခံကြရသည်နောင်တွင်သူမှပေါက်ခွာသည့်သူသားသူမြင်းများသည့်သူ၏အမည်ကိုမဆက်ခံဘဲမျိုးရိုးအမည်တစ်ခုလုံးပင်ပြောင်းလဲပြခဲ့ကြသည်ဒုတိယပုဂ္ဂိုလ်ကရောမခေါင်းဆောင်တူဖြစ်သူ Red Julius BC 300စုရောမနှင့် Carthage တို့အကြားဖြစ်ပွားသည့်ပထမဖြူနှစ်စစ်ပွဲတွင် Red Julius သည်အာဖရိကစစ်မြေ၌ရန်သူ Carthage တို့၏ဖမ်းဆီးခြင်းခံရသည်Carthage တို့ကသူအားစစ်ရဲစဲရင်နှင့်စစ်တုံ့ပန်ဖလဲရေးကိစ္စများတွားရောက်ဆွေးနွေးမြည် Carthage ကိုယ်စားလှယ်အဖွဲ့နှင့်အတူရောမမျိုးသို့ဆေးလွတ်သည်ငိမ့်ချဲရေးစကားဆိုရာ၌အစဉ်ပြေချောင်းမွေအောင်ဆောင်ရွက်ပြီးရန်သူအားထဲလိုက်ခြင်းဖြစ်ပြီးအကယ်၍မအောင်မြင်လျင်မူ Carthage ကိုယ်စားလှယ်များနှင့်အတူပြန်လည်လိုက်ပါကမူလအပြည့်တန်ဆက်လက်ကြခံပါမည်ဟုကျန်းသစ္စာကြိမ်းဆို၍ကတိပြုခဲ့ရသည်ယောမရောက်သည့်အခါယောမခေါင်းဆောင်များအားစစ်ရဲစဲရေးစကားသူမပြောလောလောဆယ်အနေထားရစစ်ကိုဆက်တိုက်လျင်မိမိတို့ဘက်ကအနိုင်ရနိုင်ကြောင်းသာတိုက်တွန်းပြောဆိုသည်သူနှင့်ဆွေးနွေးပွဲပြတ်သုံးပန်းဖလှယ်ရေးလည်းပြတ်သည့်အခါသူလည်းကာသေ့ကိုစလဲများနှင့်ပြန်လိုက်ဖို့ပြင်ရသည်ဒီအခါယောမခေါင်းဆောင်များဘာသာရေးကြီးကဲများအားလုံးကဝိုင်း၍တားကြသည်ပြန်မလိုက်နှင့်လိုက်ရင်တက်လိမ့်မည်သူတို့ပေးခဲ့သောဂရီစကားသည်အကျဉ်ခံဘွားတွင်ပေးရသောဂရီတာဖြစ်သည်တီစီယာမလို့ဟူ၍ဆိုကြသည်ရက်ဂျူလက်စ်ကလက်မခံကျွန်တော်ဂရီပြတ်တဲ့လူတယောက်ဖြစ်အရှက်ရအောင်မလုပ်ကြပါနဲ့ဟိုရောက်ရင်ဒီလူတွေကျွန်တော်နှိမ့်ဆက်ညှင်းဆဲမယ်တေးတန်စီရင်ကြမယ်ဆိုတာကျွန်တော်သိပါတယ်ဒါပေမဲ့ဂရီသစ္စာဖောက်ဖျက်ခဲ့တဲ့အမှုအတွက်တသက်လုံးကိုလိပ်ပြာကိုလက်နေရမှနဲ့စာရင်တီတာမြတ်ပါသေးတယ်လောလောဆယ်ခါသေးချက်ကျွန်ဖြစ်နေပေမဲ့ကျွန်တော်မှယောမသာစိတ်တဲ့အပြေဝရှိနေသေးပါကျွန်တော်ပြန်လာပါမယ်လို့သူတို့ကိုဂရိပေးခဲ့တယ်အဲ့ဒီတော့ပြန်သွားဖို့ဟာကျွန်တော်တာဝန်ပဲ
ကျန်တဲ့အပိုင်းကတော့နတ်ဖျားရီလိုတိုင်းရှိပါစေဟု၍ဆိုခဲ့သည်စကားအတိုင်းပင်ရက်ဂျူလက်စ်သည်ကာသေ့ချ်တို့ပြန်လည်လိုက်ပါသွားခဲ့သည်ကာသေ့ချ်တို့လက်တွင်နှိပ်စက်ညှင်းဆဲခံရပြီးအသက်ဆုံးရှုံးခဲ့သည်ဟုဆိုပါသည်ရက်ဂျူလက်စ်သည်ယောမအကျိုးအတွက်လည်းဆောင်ရွက်ခဲ့သည်ဂရီးသစ္စာလည်းမပြတ်ခဲ့ဒီနှစ်ရက်လုံးကြေပွန်ဖို့အတွက်သူ့သက်ကိုပေးခဲ့သည်ချီးကျူးပွဲဆောင်ရွက်ချက်ပါပြီရက်ဂျူလက်စ်လိုပုံကိုမျိုးအတွက်ရည်ညွှန်းခဲ့ရာရောက်သည့်ထင်ရှားသောစကားတခွန်းရှိခဲ့သည်ပြောသူကယောမကောင်းဆောင်တဦးပင်ဖြစ်သူဆာတိုရီယက်စ် BC 100စုဖြစ်သည်ကိုကျင်တရားကိုလေးစားသောပုံကိုဟူသည်အောင်ပွဲကိုလည်းတိတ်ခါရှိသောနည်းဖြင့်သာရယူရသည်တိမ်ဖြင်းယုံညံ့သောနီလန်းမျိုးကိုကမိမိအသက်ကိုကယ်ဆယ်ရန်အတွက်ပင်အသုံးမပြုသင်ဟူ၍မဟီတီ2003ဩဂုတ်နှစ်နေတတ်တဲ့လူအယောဝင်လျင်အယုသေးတန်သည်လူရင်းဆိုရင်အထင်မကြီးနီလွန်းရင်မမြင်စသဖြင့်ကျွန်တော်တို့စိုးလေးရှိကြသည်ဒီလိုဆိုစရာအကြောင်းတွေလဲလူလောကထဲမှာမကြာခဏကြုံကြရသည်ထို့ကြောင့်ဒီစကားတွေကိုရှေးကလည်းပြောယနေ့လည်းဆက်ပြောနေကြခြင်းဖြစ်သည်ကျွန်တော်တို့သာမကအခြားတစ်ပါးသောလူမျိုးများမှလည်းအလားတူအတိပယ်ဆောင်သည့်စကားမျိုးတွေရှိကြသည်ထို့ပြင်ဒီစကားများကိုထင်ရှားစေသည့်ဥပမာတာဒကားတွေသင်ခန်းစာပုံပြင်တွေလည်းအများပင်ရှိခဲ့ပါသည်အင်္ဂလိပ်မှာ familiarity breeds content ဟုဆိုသည်ဒိုင်းရိုက်အတိတ်ပဲက familiarity ယင်းနှီးကျွမ်းဝင်မှုမှ contempt အာမနာမှုအထင်မြင်သိမှု praise ပောက်ဖွာသည်ဟု၍ထွက်သည်အယောဝင်လျင်အယူသေးတန်သည်နှင့်သဘောချင်းအတူတူပင်ယခုအခါအင်္ဂလိပ်စကားပုံဖြင့်တွင်နေတော်လဲစင်စစ်အင်္ဂလိပ်တွေစထွင်သောစကားမဟုတ် Greek ပုံပြင်စရာ Aesop BC 600စုလက်ထက်ကပင်သုံးနာတွေ့ခဲ့ရသည်အီဆုကဂရိဖြစ်သည်ဖြင့်ဂရိဘာသာဖြင့်ပြောခဲ့လိမ့်မည်သို့သောသူစကားကိုအင်္ဂလိပ်လိုပြန်သည့်အခါအထက်ကဖော်ပြခဲ့သည့်အတိုင်းဖြစ်လာသည်ယောမစာဆို Sirius BC 100စု၏အတွေ့စကားများထဲမှလည်းအီဆုနှင့်တစ်ထက်တည်းတူညီသည့်စကားတစ်ခွန်ပါသည်အင်္ဂလိပ်ဘာသာပြန်လျင်familiarity breeds contempt ပဲအဲ့ဒီနောက်တွင်သူတို့နှင့်အတုံးနှုံချင်းတစ်ထက်တည်းမတူတော့လဲဒီသဘောဒီအတိတ်ပဲပါသည့်ဇာကားကိုပင် Spain စာရေးဆရာကြီး Cervantes 1549 1636က Don Quixote ဝိထုကြီးထဲမှာသုံးခဲ့သလိုအင်္ဂလိပ်ပြားဆက်ရေးဆရာကြီး Shakespeare 1564-1616ကလည်း The Merry Wives of Windsor ဆက်လက်ပြဆက်ထဲမှာထည့်သုံးခဲ့သည်ထို့နောက်တွင်လည်းပုံပြင်စရာအီဆွတ်ကအထက်ကဖော်ပြခဲ့သည့်အယောဝင်ရဲ့အယူသေးတန်သည်ဟူသောမှတ်ချက်စကားကိုဆိုဖို့အတွက်ဥဒါဟယုံပုံပြင်တစ်ပုဒ်ပြောသည်မြေခွေးနှင့်ချင်းသေးအကြောင်းပုံပြင်ချင်းသေးဆိုတာကိုတခါမှမမြင်ဘူးသေးသည့်မြေခွေးတစ်ကောင်အမတ်မထင်တနေရာမှာပထမဆုံးအကြိမ်ချင်းသေးနှစ်ကြုံတော့အကြောက်လွန်ပြီးတိမတက်ဖြစ်သွားသည်ဒုတိယအကြိမ်ဆုံးသည့်အခါလဲသူကြောက်တော့ကြောက်သေးသည်သို့တော့သူကြောက်နေတာလူမသိအောင်ဟန်မပြက်နေနိုင်ခဲ့သည်တတိယအကြိမ်တွေ့သည့်အခါမှာတော့သူကအတော်ပင်အတင့်ရဲသွားပြီးချင်းသေးနာကတ်သွားကနေကောင်းလားဘာညာနှင့်ပင်နှုတ်ဆက်စကားပြောနေခြင်းသေးသည်ဟူ၍ပြင်သစ်ပုံပြင်စရာ La Fontaine 1621-1695 ကလည်းအလားတူသင်ခန်းစာပေးသောပုံပြင်တစ်ပုဒ်ရေးသားခဲ့သည်ကလတ်အုပ်နှင့်ထင်းစီပုံပြင်သူပုံပြင်ကနှစ်ပိုင်းဖြစ်၏ပထမပိုင်းကကလတ်အုပ်ကလတ်အုပ်ကိုပထမစားတွေ့သောလူတစ်ယောက်ကဘာကောင်းကြီးမှန်းမသိဟု၍လန့်ပြီးထွက်ပြေး၏ဒုတိယတစ်ယောက်ကျတော့နည်းနည်းအရေးကိုးကအနာသို့တိုးလာသည်တတိယတယောက်အလဲရင်မူလေပင်ကိုကျိုးခွင်းစွပြီးဖမ်းဖို့ပင်စူးစမ်းလာလေသည်တဲ့အတွေ့အမြင်များသည့်အခါအကြောက်ရွံ့ရောပါပြီးအာမနာပါမနာဖြစ်လာတတ်သလို
တဖက်၌မိမိနှင့်မရင်နှီးမရင်ပါနတ်စွန်းနတ်ဖျားစံတဝါဝတိရသည့်သူများကြတော့အထင်ကြီးတတ်ကြသည့်သဘောကိုလာဖွန်တိန်ကပုံပြင်ဒုတိယပိုင်းဖြင့်ဆက်ပြောသည်ဒီပိုင်းကကန်းချီမှကင်းဆောင်တာဝန်ယူကြဘူးသူများ၏အတွေ့အကြုံမှထွက်လာသည့်ပုံပြင်ဖြစ်သည်ဆို၏ကန်းချီမျောစင်မှနေ၍ပင်လယ်ပြင်တွင်စောင့်ကြည့်နေရသောသူသည်ဟိုးဝေးရေပြင်လှိုင်းကရဲ့များကြားထဲမှတရွေ့ရွေ့လာနေသည့်ထိုးထိုးထောင်ထောင်အရာကိုမြင်လျင်ရုတ်တရက်ရွက်တိုင်းရွက်တိုင်းမြင်နေစစ်သည်မော်ကြီးတစ်စင်းလာနေတယ်ဟုထ၍အော်သည်နောက်ထပ်စောင့်ကြည့်၍၅မိနစ်ခန့်ကြာလျင်မူစစ်သည်မော်ကြီးတော့မဟုတ်ကံယူရန်သွားသင်းမောငယ်ဖြစ်မည်ဟုဆိုသည်ထိုးထက်ပူ၍နီးလာသောအခါတရက်လော်လှငယ်ဟုသူထင်လာသည်နောက်တော့လှမဟုတ်ဘီတုတ်တထုတ်ဖြစ်မည်ဟုယူဆပြန်သည်တကယ်နီးကပ်ရောက်လာသည့်အခါ၌မူထင်းစီတစီမျောလာတာဖြစ်ကြောင်းသိရလေတော့သည်ဟု၍နီနီဆက်ဆက်လူကိုနှင့်ယင်းနှီးသည့်ကျွမ်းသူဆိုလျင်အထင်မကြီးဟိုးဝေးကလူလူတစိမ့်ကြတော့ထင်းစီကိုစစ်သည်မောထင်သလိုမတန်တဆရန်တန့်၍အထင်ကြီးတဲ့ကြာကြောင်းလာဖွန်တိန်ကဆူလိုက်ခြင်းဖြစ်ပါသည်ရှေးတရုတ်တို့မှလည်းဒီသဘောကိုဖော်ပြသည့်ရိုးရာပုံပြင်တစ်ပုဒ်ရှိသည်ကျက်ဖားနှင့်ငန်းပုံပြင်လူနယ်မှမျိုးသားကြီးအိုင်းထံတွင်တည်ရင်ကြောင်းအမည်ရှိအမှုတန်းတစ်ယောက်ရှိသည်တည်ရင်ကြောင်းကမထင်မရှားရာထူးကလေးမှတာဝန်ထမ်းဆောင်နေရတာကြာတော့စိတ်ပြက်ခါသူတခင်မျိုးသားကြီးအားရှောက်ထားသည်ကျွန်တော်မျိုးတော့တောင်းကန်းဖြူကြီးတွေလိုဟိုးဝေးစီပြန်ပြေးသွားတော့မယ်ခမရဟေးဘာဖြစ်တာရောကွရှင်းရှင်းလင်းလင်းစူစမ်းပါအောင်မျိုးသားကြီးကမေးသည်မျိုးသားမင်းကြီးခြံထဲကကျက်ဖောက်ကိုမြင်နေမဟုတ်လားတည်ရင်ချောင်းကဆိုသည်သူကောင်းမှစောင်းထားတဲ့အမောက်ဟာရင်ကျေးမှုကိုပြတဲ့အမတ်တင်ကေတာတစ်ခုဖြစ်တယ်သူခြေထောက်ကမာကျောတဲ့ခြေသည်နဲ့ခြုံထက်တဲ့အတက်တွေဟာသူ့ရဲ့ခွန်အားကိုပြတ်တနေတယ်ဘေးရန်သူကိုမဆိုရှင်ခုတ်ဖို့ဝင်းမလေးချင်းကသူ့ရဲ့ရဲဝဲမှုကိုဖော်ပြနေတယ်။အစာရှာတွေ့တဲ့အခါတိုင်းအခြားတစ်ပါးချက်တွေကိုတကုတ်ကုတ်နဲ့ခေါ်ကြွေးတတ်ခြင်းဟာလေသူ့ရဲ့ရဲရောသဘောကောင်းမှုကိုထင်ဟပ်ပြနေတယ်။ညင်ဦးရန်ကနေမိုးတောက်ရန်ထိအချိန်မှန်မှန်တွန့်ကျူးတတ်ခြင်းကတော့အမှန်ကိုသာဆိုတတ်တဲ့သူ့သဘောကိုထင်ရှားအောင်ပြသလိုရှိနေတယ်။အဲ့ဒီဂုံရီသွေးကောင်း၅ရက်နဲ့ပြည့်စုံပါလျက်ကျက်ဖရီဟာအရှင်မျိုးသားမင်းကြီးပွဲတော်တီးဖို့အတွက်နေ့စဉ်နဲ့အမြောက်တက်ဖြက်ခံနေရတယ်။ဘာကြောင့်သူတို့ကိုတန်ဖိုးမထအလွဲတကူတန်စားနေရသလဲ။အကြောင်းရင်းကလူနဲ့လက်လန်းတမီမှရှိနေတဲ့အတွက်ကြောင့်ပဲ။သူဟာလူနဲ့နီးစပ်လွန်နေတယ်။သူ့အမြင်မြင်နေတွေ့နေရတယ်။အဲ့တော့ယူသွားတယ်။သူ့တန်ဖိုးတွေဘလို့ရှိတယ်ဆိုတာမစင်စားမိကြတော့ဘူး။ဟိုးမိုင်းပေါင်းထောင်ချီဝေးတဲ့အရက်ကတခါတလေမှနေပြောင်းပယ်ပြောင်းရောက်ရှိလာတတ်တဲ့တောင်းငန်းဖြူကြီးတွေကြတော့ကျက်ဖရဲ့ဂဝင်ကာနဲ့ပြည့်စုံကြတာမဟုတ်ပင်မဲ့ရှာပါတယ်တွေ့ရခဲတယ်ဆိုတာတခုတည်းနဲ့မျိုးသားကြီးကအင်မတန်တန်ဖိုးထားတယ်ဥယျင်ထဲရေကန်ထဲမှာငါးရီစားလိတ်တွေစားကောက်ပင်တွေကြိုက်ဖြတ်နဲ့အမျိုးမျိုးဖြတ်စီပင်မဲ့သူတို့ကိုလုံးဝပြစ်ခတ်တက်ဖြတ်ခြင်းမရှိဒီတိုင်းအလှကြည့်ထားတယ်ဒါကြောင့်မို့ကျွန်တော်မျိုးလဲတောင်းငန်းဖြူကြီးများလို့ဝေးရစီပဲပြန်တန်းသွားတော့မယ်လို့ပြောတာပါဟု၍မှန်သည်နီးလွန်းသည့်အခါမမြင်ဖြစ်တတ်သည်တွေးပံများသောအခါတန်ဖိုးမရှိဖြစ်တတ်သည်အဲ့ဒီသဘောကိုလူအများသိကြသည်သို့သောတိတာတိတိလက်တွေမကျင်ကြအမှုမဲ့မှတ်မဲ့နေပြီးတကယ်ခံရသည့်အခါကျမှတည်ရင်ကြောင်းလို့ထပြောကြသည်အဲ့ဒီအခါအကျိုးမရှိမထီရောက်ရှာရှာပါပါတချို့ပုံကူများသာသဘောတရားကိုလည်းသိသည်သတိဝိရိယထားကတကယ်လက်တွေလည်းကျင့်ကြံကြသည်အဲ့ဒီလိုပုံကူများတဲ့မှထူးကဲကြီးကျယ်စွာအောင်မြင်မှုရခဲ့သူတဦးကဒီယိုစီးစ်တယံယောခါကအာရှတိုက်အနောက်ပိုင်းဒေသတွင်ရာစုနှစ်ပေါင်းများစွာကြာအောင်အစီရီယန်တို့လွှမ်းမိုးကြီးစိုးခဲ့ကြသည် BC 800စုတွင်မှလက်အောက်ခံနယ်မြေတစ်ခုဖြစ်သည့်မီဒီယာဒေတာယခုခေတ်အီရန်ပြည်အနောက်မြောက်ပိုင်းမှပြည်သူပြည်သားမီဒီစ်များသည်လက်နက်ဆွဲကင်ကအစီရီယန်တို့၏ဓာမိုးအုပ်စုမှုအောက်မှလွတ်မြောက်အောင်တော်လှန်ရုံထွက်နိုင်ခဲ့ကြသည်ထို့သော
လွတ်လပ်ခါစမီဒီစ်တို့မှပြဿနာကြီးတစ်ရပ်ရင်ဆိုင်ကြရသည်အာနာပြင်သောအစီရီယန်မင်းများလက်အောက်တွင်ကာလရှည်ကြာရပ်တည်ခဲ့ရသည့်ခါတီတော်တွေကြောင့်မီဒီစ်တို့သည်တပ်ဦးဆန်ပိုင်းဘရင်စနစ်ကိုလုံးဝမလိုလားနိုင်ကြလူတဦးတယောက်တည်းလက်ထဲအာနာစုံအနှင်းရမယ်အုတ်ချုပ်ရည်စနစ်မှန်သမျှသူတို့လက်မခံနိုင်မစင်စားနိုင်ကြသို့သောမြေသူကိုမျှပြက်ပြက်သားသားခေါင်းဆောင်အရာမထားဘဲနေကြ၍ကာလအတန်ကြာလျင်ပင်တိုင်းပြည်၌အထင်ကွမရှိသလိုဖြစ်လာသည်ဥပရိမဲ့စည်းကမ်းမဲ့ဗယံပဓာတွေဖြစ်လာသည်တိုင်းပြည်ဟူသောအနေထား꽌ပြောက်ကသူတလူငါတမင်းဖြစ်လာသည်မျိုးချင်းရွာချင်းစိတ်ခင်းရမည်အနေထားမျိုးတွေပင်မကြာခဏကြုံလာရသည်အဆိုးဆုံးကရဲရွာများမှာတရားဥပဒေစိုးမိုးမှုမရှိခြင်းပင်တရားသူကြီးတွေကလက်ဆောင်တရားစီရင်ရေးစနစ်ကကစင့်ကလျာဖြစ်လာသည့်အခါလူတွေရုံးပြင်ကနာအာမကူတော့ပဲကိုအမှုခင်ကိုဘာသာရှင်းမည်ဆိုတာမျိုးတွေဖြစ်လာသည်ကြီးနိုင်ငယ်ညင်းတွေဖြစ်လာသည်အကြံပဒံမှုတွေပေါ်ပေါက်လာသည်ဒီခါအေးချမ်းစွာနေလိုသောလူအများကတရားမျှမျှတတတတိကျကျအုံဆိုးမည်သူကိုမျှော်လာကြသည်အဲ့ဒီအချိန်ရွာတရာမှာဒီအိုစီးစ်အမည်ရှိပုဂ္ဂိုလ်တယောက်ပေါ်လာသည်ဒီပုဂ္ဂိုလ်သည်ဖြောင့်မတ်တည်ကြည်သည်တမာတမတ်ရှိသည်ရဲရွာရှိအမှုခင်းများကိုတိကျမှန်ကန်စွာစီရင်ဖြည့်ရှင်းပေးနိုင်သောဉာဏ်ပညာနှင့်လည်းပြည့်စုံသည်ဟုသတင်းထွက်လာသည်နမဲသတင်းကြော်ကြားလာသည့်အခါရဲဝီရည်နီမြို့ရွာများမှပါသူထံဆုံးဖြတ်ခံရန်ရောက်ရှိလာကြသည်တပြေးပြေးသူ့ဩဇာရှိန်ဝါကြီးမားလာပြီးနောက်ဆုံးတော့မီဒီယာတနေလုံးမှာသူကကြီးညိုလေးစားမှုအခံရဆုံးပုံကိုဖြစ်လာသည်သို့သောအချိန်တက်ဆုံးအချိန်ခိုင်းတန်တစ်ခုမှာဒီယိုစီးရုတ်တရက်သဘောထားပြောင်းသွားသည်အရက်တကာမှလူဝချင်းချင်းဖြစ်သည့်အမှုရွာချင်းချင်းဖြစ်သည့်အမှုစသည့်အမှုခင်းပေါင်းစုံကိုသူရှင်းပေးခဲ့ရတာသိပ်များသွားပြီးတော်လောက်ပြီးကိုအလုတ်ကိစ္စမိသားစုအရေးကိစ္စတွေကိုတိထက်ဆက်ပြီးပြစ်မထားနိုင်တော့ဒီကနေ့မှစပြီးဘဲအမှုအခင်းမှလက်မခံတော့ဟုဆိုကတကယ်လဲအမှုကိစ္စတွေလှည့်မကြည့်ပဲလုံးဝပြီးဖယ်နေလိုက်သည်ဒီယိုစီးစ်လိုအရှိန်ဝါကြီးသည့်ခုံတမာရီလူကြီးတယောက်ရုတ်တရက်ပျောက်ကွယ်သွားသည့်အခါအမှုခင်းတွေမှုလို့ပေါက်လာသည်ရာဇဝတ်မှုထူပြောလာသည်ခိုးသားဓမြတွေထကြွာလာသည်ရဲရွာမှလူကောင်းသူကောင်းတွေအားလုံးစည်းလန်းစာစာဖြစ်ရပြန်သည်ဒီခါမြို့ရွာစုံမှယမီရဖရီစူဝေးကပြဿနာဖြေရှင်းရန်နီလန်းရှာကြရသည်မင်းမဲ့တိုင်းပြည်အနေနဲ့ဆက်နေ၍မဖြစ်တော့တစုံတယောက်ကိုအုတ်ချုပ်ခိုင်းမှဖြစ်တော့မည်ဟုအားလုံးသဘောပေါက်ကအကြီးကဲတင်မည်သူကိုစဉ်းစားကြသည်ဒီခါတရားမျှတသောခုံတမာရီလူကြီးဒီယိုစီးစ်ကိုပင်အများမြင်လာကြသည်သူနှင့်အစိမ့်စိတ်အမွားမွားလိုဖြစ်နေသောမီဒီယာဒေတာရွာများကိုစူးစီးပြီးမင်းလုံအုပ်ချုပ်ပါရန်သူအားဝိုင်း၍မြစ်တာရက်ခံကြသည်အစတွင်ဒီယိုစီးကလက်မခံအရရဲ့ပြဿနာတွေဖြေရှင်းရသောအလုပ်ကိုသူစိတ်ကုန်ပြီးငြင်းငွေ့ပြီးဟုဆိုသည်ယမီရဖာတို့ကတိုင်းပြည်မှာရဲရွာအိုးအိမ်စီးစိမ်တွေပျက်စီးတော့မည်ဘေးကြီးနှင့်ကြုံတွေ့နေရပြီးသူမကယ်ရင်မီဒီယာပြည်ပြတ်တော်မြေဟုအကြိမ်ကြိမ်တောင်းပန်တော့မှဒီယိုစီးကမင်းဖြစ်ဆောင်ရွက်ရန်လက်ခံသည်သူကသို့သောသူလိုချင်သောအနေအထားတွေအရင်ဆုံးတောင်းဆိုသည်သူ့အတွက်နန်းတော်ကြီးတစ်ဆောင်တည်ဆောက်ပေးရမည်ကိုရန်တော်တပ်ဖွဲ့တစ်ခုထားရှိခွင့်ပြုရမည်မြို့ရွာများအလုံးကိုကိုကဲအုပ်ချုပ်ရန်ဗဟုဌာနဖြင့်မြို့တော်တစ်ခုတည်ဆောက်ပေးရမည်ဟု၍အလုံးသဘောတူကြသဖြင့်မြို့တော်ကြီးတိဆောက်ကြသည်မြို့တော်၏အလဲတွင်တတိုင်းထက်ထက်လုံကြုံစွာကာယံလျက်နန်းတော်ကြီးတိဆောက်သည်ထို့နောက်ဒီယိုစီးစ်ကသူလုံးလုံးမည်ပုံစံကိုကြင်ညာသည်နန်းတော်တွင်သို့တာမန်အရက်သူအရက်သားများဝင်ထွက်ခွင့်မပြုအပြင်လူများသူနှင့်တိုက်ရိုက်တွေ့ဆုံစရာမလိုရှင်ဘရင်အားဆက်သွယ်ပြောကြားစရာရှိလျင်စီတမန်များမှတဆင့်ဆက်သွယ်ပြောကြနိုင်သည်နန်းတွင်သူနန်းတွင်သားမူးမတ်များသည်လည်းကြိုတင်ခွင့်ပြုချက်တောင်းခံပြီးမှသာရှင်ဘရင်နှင့်တွေ့ခွင့်ရနိုင်မည်သို့သောမြေသူမြတပတ်လျင်တစ်ချိန်ထက်ပို၍တွေ့ခွင့်မရှိအဲ့ဒီပုံစံဖြင့်ဒီယိုစီးစ်သည်မီဒီယာပြည်ကို53နှစ်မြောက်ကြအောင်အုပ်စိုးသွားခဲ့သည်သူလက်ထက်တွင်
မီဒီယာသည်မူလကထက်နယ်မြေဧရိယာများစွာတိုးတက်ကျယ်ဝင်းကာအင်ပါယာနိုင်ငံတစ်ခုဖြစ်လာပြီးနောက်တနည်းအနောက်အာရှဒေသတွင်အကြီးအကျယ်တကူးကြီးမားလာမည်ပါရှန်အင်ပါယာကြီးကိုအခြေချပေးနိုင်ခဲ့သည်သူအုပ်စိုးစဉ်ကာလတစ်လျှောက်လုံးပင်တိုင်းသူပြည်သားတို့ကဒီယိုစီစ်ကိုလေးစားကြည်ညိုကြသည်ဖူးမြော်ခွင့်ရခဲ့လာသောရှင်ဘီရင်ပေါ်ထားရှိသည့်သူပြည်သူတို့၏ကိုးစားယုံကြည်မှုမှတနေ့တခြားတိုးပွားခဲ့ရာနောက်ပိုင်း၌ကိုးဝယ်သည့်အစင်လောက်ထိရောက်လာသည်ဒီယိုစီစ်မင်းကြီးသည်တာမန်လူသားမဟုတ်နတ်မျိုးနတ်နယ်မှဆင်းသက်သူဖြစ်သည်ဟူ၍ပင်တိုင်းသူပြည်သားလူအများတို့ယုံမှတ်ခဲ့ကြလေသည်တခါတရံအရှိကိုအရှိအတိုင်းစပြေးခိုင်ကိုလှမ်းမမိသည့်မြေခွေးကစပြေးသည်ချင်သည်ဟုပြောသွားသည့်အကြောင်းပုံပြင်ကိုအလုံးကြားပူကြပါသည်အိဆွေရည်သည့်၎င်းပုံပြင်ကိုပြင်သစ်လင်္ကာပုံပြင်စရာလာဖွန်တန်းကပြန်ရည်သောအခါ၌မူသူကမြေခွေးကိုမေးမငော့စပြေးခိုင်ကြီးတွေလှကလှနဲ့မဆားရတာနာတကွာဟုညင်းညူနေမြေစားအစိမ့်ကြီးတွေပါကွာချင်မာရဲဆိုပြီးကြောခိုင်းခဲ့သည့်မြေခွေး၏တုံ့ပြန်ပုံကိုသူသဘောကျကြောင်းမှတ်ချက်ချခဲ့သည်ကိုမရသည့်အရာကိုမကောင်းဟုပြောသည့်စိတ်ဓာတ်မှာထောက်ခံစရာမဟုတ်ပါသို့သောမဖြစ်နိုင်တာကိုဆွဲလဲမနေဘဲတနည်းနည်းတန်ရုံစဉ်ဖြတ်ခါကောင်းသည်ဆိုသောအချက်ကိုကရည်ပုံရလက်ခံရလိမ့်မည်ထင်သည်မှန်သည်မစားရသည့်စပြစ်သည်ကိုချင်သည်ဟုမပြောပါနှင့်သို့သောလူလောကတွင်မှလူအပ်တာထက်ပိုပြီးစိတ်ပင်ပန်းဆင်းရဲမှုမခံစားရအောင်ဆိုလျင်မူမဖြစ်နိုင်သည့်ကိစ္စကိုမတိကျိုးကြွန်ပြုတတ်ဖို့ကိုမနိုင်သည့်ကိစ္စကိုသိဉီးခံတတ်ဖို့ပြဿနာအသေးမွှားကိုအလီမထားဖို့တော်ယုံတယုံချွေရင်းချက်ကိုအသေးတန်ကြိုးစားပြင်ဆင်မနေဖို့စတာတွေကိုတော့ကျွန်တော်တို့သတိပြုစင်ခြင်းရန်လိုလိမ့်မည်ထင်သည်စစ်စစ်တကယ်အကျိုးမြတ်ကိုချင့်တွက်မည်ဆိုလျင်အချို့ကိစ္စသည်သူ့တိုင်းလွှတ်ထားလိုက်တာအကောင်းဆုံးဖြစ်ကြောင်းအများသဘောပေါက်နိုင်ကြပါသည်သူဘသာအရှိန်သေးသွားမည်ပြဿနာအသေးမွှားသည်ကိုကရေးကြီးခွင့်ကျဲလို့တော့အခါမှပြဿနာအကြီးမားဖြစ်လာတတ်သည်မဆိုစလောက်ချွေရင်းချက်သည်လည်းအတင်းပြင်းသည့်အခါတွင်မှပြင်လွှဲ၍ဖင်ချောနာမျိုးဖြစ်သွားတတ်သည်တခါတုန်းကလူတယောက်မှပလဲတစ်လုံးရသည်ပလဲကအလုံးလဲကြီးသည်လှလည်းအလွန်လှသည်သို့သောမဆိုးစလောက်အနာလေးတစ်ခုပါနေသည်ပလဲလုံးကဒီတိုင်းလဲအဖိုးတန်နေသည်သို့သောဒီလူကလောလောဆယ်တန်ဖိုးကိုမစင်စားအနာအိုပဲဆွဲနေသည်ဒီနာလေးသာမပါရင်ကဘာမှအလားဆုံးပလဲတန်ဖိုးကြီးမားဆုံးပလဲဖြစ်မှာမုတ်ချပဲဟူ၍တက်အုံနှွေနှွေတွေ့နေသည်ပလဲလုံးကိုစိတ်မချမ်းသာစွာနှင့်မကြာခဏထုတ်၍ထုတ်၍ကြည်ရင်တနည်း၌ဒီနာလေးဟာအပေါ်ရန်ကြောလေးရှိမှနည်းနည်းလေးခွာလိုက်ရင်အနာစင်သွားနိုင်တယ်ဟူ၍တွေးမိလာသည်ဒီလိုနှင့်အပေါ်ဆုံးလွှာကိုသူခွာဖြစ်သည်တလွှာပါသွားတော့လေအနာကစင်မသွားခွာလက်စနှင့်နောက်တလွှာဆက်ခွာသည်အနာကကြံ့နေစေမထူးဘူးဆိုပြီးတလွှာပြီးတလွှာဆက်ခွာရနောက်ဆုံးတွင်ပလဲတစ်လုံးလုံးကုန်သည့်အခါတွင်မှအနာလေးစင်လေတော့သည်ပုံပြင်ဟုမထင်ပါနှင့်ပလဲလုံးသမားထက်မိုင်မဲသောဇွဲမျိုးဖြင့်အနာခွာသောသူတွေအများကြီးရှိသည်ခန္ဓာကိုယ်ကတကယ်အနာလက်ညှိုးမှာစူးစူးသည့်ဒဏ်ရာလေးအထဲမှာစူးကြံနေသလိုလိုနာတာတာမြက်တက်တက်သို့တော်လဲစူးလဲမမြင်ရသူပတာထားရင်ကောင်းသွားမည်ကိစ္စဒါဟုအတာမထားအတာနာခံ၍အနှင့်စွာသည်စူးရှိသလားမရှိဘူးလားလိုက်ရှာသည်မတွေ့ရလက်မှာသာပေါက်သွားပြဲသွားသည်ဒါကိုဟိုရွက်ဒီရွက်တွေမီးကင်မီးကက်သည်ကောင်းမလားဘယ်ကောင်းမည်လဲအနာမရှိသည့်နေရာကအနာဖြစ်လာပြီးလက်ကတစစ်စစ်ကြိုက်သည်နီးရဲရောင်ကိုင်းလာသည်မနေနိုင်မထိုင်နိုင်အောင်အခံရခတ်လာသည်အနာကပြည်မမဲ့သေးပဲကိုပြည်မဲ့မှပေါက်ထွက်ပြီးတက်တာသွားမည်တဲ့ဆရာတွေကဆိုကြပြန်သည်ကဲဟိုရွက်ဒီရွက်တွေထောင်းပြီးအောင်အဝင်းနဲ့စီးထားနှောင်ထားတရက်ထက်တရက်ပူနာလာပူကြိုက်လာလက်တချောင်းလုံးအထီမခံနိုင်ဖြစ်လား။ကြိုက်ခဲသည့်တံမခံနိုင်တော့၍စီးထားတာတွေဖြေးလိုက်တော့အနာကရောင်ကိုင်းပြဲစီနေပြည်တွေယူအသားတွေဆွေးအရေးပြားတွေပြဲစီပြည်စင်သွားအောင်တန့်သွားအောင်ဆိုပြီးပူသည့်ပြင်းသည့်ဆေးတွေထက်
အသားရည်တွေလောင်မြိုက်ပယ်ရွက်အယူပါပေါ်လာဒီလိုနဲ့စေးုံတက်ပြီးလက်တစ်ချောင်းလုံးဖျက်လိုက်ရသူအသက်တစ်ချောင်းလုံးဘာမဟုတ်ညာမဟုတ်ဆုံးရှုံးရသူတွေများလှချေသည်ဒါမျိုးကကျမ်းမာရေးဘုသူတ္တနဲ့လို့ဖြစ်တာဘုသူတ္တရှိတဲ့လူကျမ်းမာရေးအသိပညာအသိအတင်းရှိတဲ့လူတွေမှာဒါမျိုးမဖြစ်နိုင်ပါဘူးဟုဆိုခြင်းဆိုပါမည်မှန်သည်သို့သောကျမ်းမာရေးအသည့်မရှိခြင်းသည်အပြစ်တဝက်ဖြစ်သည်အနာလေးတစ်ခုရရင်မနေနိုင်မထိုင်နိုင်စိတ်ချင်စွခြင်းသည်စိတ်ကလည်းအပြစ်တဝက်ပါသည်ဟုဆိုခြင်းသည်အနာသေးသေးကိုမကြည်ကြည်အောင်စိတ်ချင်စွခြင်းသည်စိတ်လူများပြပင်ခန္ဓာကိုယ်မှအနာလေးတစ်ခုရရင်စိတ်ချင်စွခြင်းသည်ကိုယ်မှသာလားမဟုတ်ပါစိတ်မှထိခိုက်ဒဏ်ရာလေးရလျင်လဲထိုနည်း၎င်းဒဏ်ရာကြီးတစ်ထက်ကြီးအောင်ပွားများမွေးမြူတတ်သောသဘောရှိသည်အသာထားရမည့်ကိစ္စကိုတက်အောင်နှွေးနှွေးတွေးနေသည်ကြီးထွားအောင်ပွားများနေသည်မကြည်နက်စရာလေးနည်းနည်းကိုအကျဲ့ချဲ့ပွားတွေးတော်ရင်ဒေါသမီတဟုံဟုံတောက်သည်ကတိကောင်းဖြစ်ရသည့်ကိစ္စလေးကိုအဖန်တလဲလဲမြည်အောင်တွေးတော်ရင်လူရှိမထွက်ရဲအောင်အရှက်ကြီးရှက်သည်စဉ်းစားကြည့်ရင်ကိုယ်အရေးနှစ်ကိုပြဿနာတက်နေသူနှင့်တူသည်တခါလူတစ်ယောက်ဆေးယူပေါက်ကလူလစ်မှာကိုရိတ်ကိုလိုက်ဖန်ကြည့်သည်အရိတ်ကကိုနာလေးကန်နေသည်သို့သောရှေ့သူလှမ်း၍ဖန်ကြည့်လိုက်ရင်သူကကိုရှေ့ဘက်ထွက်သွားသည်ဖန်မရဖန်လီမရလေဖန်လီထွက်လေအတင်းလိုက်ဖန်အရိတ်ကအတင်းထွက်ပြေးရက်နေရင်အရိတ်ကကိုရှေ့နာလေးမှာရက်နေကြာတော့ဓာကြီးကိုကြောက်တလို့ဖြစ်လာသည်ဆက်မဖန်ရတော့မနေနိုင်၍မတိမတာပြန်ကြည့်တော့ကိုနာလေးသူကပြန်ကန်နေသည်ခက်ဆက်ဆက်လေးခွာထွက်သည်မရရှေတိုးနောက်ဆုံးနှစ်ကြိမ်သုံးကြိမ်လှုပ်သည်အရိတ်ကကွာမကြဖြက်ခနဲ့တဖက်လှည့်ပြီးအသာလစ်ထွက်သည်မရကပ်ပါလာသည်ခက်တက်တွက်လျှောက်သည်မတိမတာပြေးသည်ဒီနောက်တအားပြေးသည်မရအရိတ်ကသူ့နောက်မှတောက်လျှောက်လိုက်ပါနေလေသည်အရေးမဟုတ်သည့်အရာကိုပွားများကန့်ညိနေမိလျင်အဲ့ဒီအတိုင်းပင်ကိုရှာသောဒုက္ခတွေကိုနှစ်သွားတတ်သည်ဒါကြောင့်လေတရုတ်ပညာရှိတို့ကအသေးမွှားစော်ကားမှုလေးကိုသီးခံလိုက်ပါကြီးကြီးမားမားစော်ကားခံရခြင်းမှလွတ်ကင်းမည်အသေးမွှားဆုံးရှုံးမှုကိုလက်ခံလိုက်ပါကြီးကြီးမားမားဆုံးရှုံးရခြင်းမှလွတ်ကင်းလိမ့်မည်ဟု၍ဩဝါဒပေးခဲ့ကြခြင်းဖြစ်သည်တော်စတရာ၏ပုံပြင်တစ်ပုဒ်မှာသိလို့ဆိုသည်မြောက်တကောင်ပဲစီရီလက်နှစ်စုပ်အပြည့်ယူလာသည်ပဲစီလေးတစ်စီလက်ကြားရေရထွက်ကြတာကိုသူလိုက်ကောက်တော့အစီ20လောက်ထဲ၍ကြသည်လိုက်ကောက်ထွက်ကြလိုက်ကောက်ထွက်ကြနှင့်နောက်ဆုံးမြောက်စိတ်တို့ကပဲစီတွေအလုံးလွင့်ပစ်ပြီးထွက်ပြေးလေတော်သည်အသေးဖွဲကိုလိုက်ရှင်းရင်မနိုင်မနှင်းဖြစ်ခါအလုတ်တစ်ခုလုံးပြတ်သွားရသူတွေအများကြီးရှိသည်ထို့ကြောင့်နားလေသူတွေကတော့ပဲစီတစ်စီနဲ့ပြီးမဲ့ကိစ္စမှာနောက်ထပ်အနာမခံအဲ့ဒီတစ်စီကိုပဲခြံခဲလိရှိကြသည်ဗြိတိရှားစာရေးဆရာကြီး GK Chesterton ၏စီးပွားရေးအမြင်များကိုသူနှစ်ခေတ်ပြိုင်ထင်ရှားသူစာရေးဆရာကြီး George Bernard Shaw ကအကြီးကျယ်စုပ်ပြတ်အောင်ပုတ်ခတ်ဝေဖန်သည့်စာတစ်ပုဒ်စာနယ်ဇင်းများထဲတွင်ရေးထည့်လိုက်သည့်အခါ Chesterton ၏မိတ်ဆွေများအကြီးကျယ်မကြေမနက်ဖြစ်ကသူတို့လူလဲပဲပဲနဲ့နဲ့ပြန်တွယ်လိမ့်မည်ဟုစောင့်မျှော်ကြသည်အချိန်တန်ကြသည့်အတိုင်းChesterton ကတပုတ်မြပြင်မီပဲငိန်ခံနေသည့်အခါသူ၏အပေါင်းသင်အရင်းချတူဖြစ်သူသမိုင်းပညာရှင်ဘဲလော့ကဒလောက်တောင်တွေးကြောင်ရကောင်းလားဟုဂယုဏဒေါသောနှင့်မောင်းမဲပြောဆိုသည့် Chesterton ကစိတ်မဆိုးဘဲလော့ရာကိုလက်တုပ်ပြန်ပေးပါပြီကွာဘာနဲ့လျှော်လို့စကားတက်တဲ့လူမျိုးကိုတခွန်းမှပြင်မပြောတဲ့နည်းနဲ့တုံ့ပြန်တာသူ့အတွက်အထိအနာဆုံးပဲကွာဟု၍သာသူကနှစ်သိမ့်ပြောဆိုခဲ့သည်Chesterton သည်ကြပြာဆရာဖြစ်သည်တင်းစားဆရာလည်းဖြစ်သည်ဝိထုရေးသမားဖြစ်လည်းထင်ရှားအောင်မြင်သည်ရေဒီယိုအသံလွှင့်သမားလုပ်သည့်အခါ၌လည်းအထူးလူကြိုက်များသူဖြစ်သည်သို့သောအဲ့ဒီအရေးချင်းတွေအဲ့ဒီရာဇဝင်တွေအားကိုးဖြင့်သူမတုံ့ပြန်ဘာနဲ့လျှော်လို့စကားလုံးပြောင်းသူတယောဆောင်ဝိပန်သာများရေးရ၌အလွန်လေးကျက်ကျွမ်းကျင်သူကိုထိုလူ၏နယ်ပယ်၌ရှင်ပြိုင်ဖို့ဆိုသည်မှာမိုင်းမဲသောအလုပ်ဖြစ်သည်ဟုသူသဘောပေါက်သည်ချက်စတာတန်သည်ပဲစီတစ်စီသာအဆုံးရှုံးခံခဲ့သည်သို့သော
လူတိုင်းအဲ့ဒီလိုတစ်စည်းနဲ့ပိုင်းတတ်သည်မဟုတ်လက်နှစ်ဖက်လုံးကပဲစည်းတွေထွက်ကြတော့မှသွားလုံမိတာမှားမှန်သိကြသူတွေအများကြီးရှိသည်အဓိကကအချင်းအတွက်လွဲခြင်းဖြစ်သည်အချင်းအတွက်မှန်ကန်ရန်အတွက်ခေါင်းအေးဖို့လိုသည်လူတော်များများမှကိုမကြိုက်မနစ်သက်သည့်ကိစ္စမျိုးကြုံလာရင်ခေါင်းအေးအေးထားမစင်စားနိုင်ဒေါသဖြင့်သာတုံ့ပြန်မိတတ်ကြသည်ဒေါသထွက်လေလွယ်လေရှိခိဂျပန်ပြည်မှာဖုန်းတော်ကြီးတစ်ပါးရှိသည်သူကအလွန်စိတ်တူသည်ဘာလီတစ်ခုမှသိညီမခံနိုင်သူကြောင့်နီးမှာဖယားပင်ကြီးတစ်ပင်ရှိရာအဲ့ဒါကိုအစွဲပြုပြီးအနီးပါးနားလူတွေကသူ့အားဖယားပင်ဆရာတော်ဟုခေါ်ဝေါ်နေကြသည်ဒီလိုခေါ်တဲ့မကြာခဏကြာရတော့သူတော်သားထွက်ခါတနည်းမှာဖယားပင်ကြီးကိုခုတ်ပစ်သည်တစ်ပင်ကြီးခုတ်၍ငုံကြီးကြံသည့်အခါလူတွေကတင်းငုတ်တို့ဆရာတော်ဟုပြောင်းခေါ်ကြသည်ဒါဟုကြတော့လေသူမခံမရနိုင်ဖြစ်ပြန်ကဒီလောက်တောင်ရှိတာကွာဟု၍တင်းငုတ်ကိုပါတူးထုတ်ပြလိုက်သည်ငုံမရှိသည့်အခါလူတွေကတမျိုးပြောင်းခေါ်သည်ငုတ်တူးဆရာတော်ဟု၍ဒီလိုနေထားမျိုးမှာဆက်လုပ်လေကိုရှုံးလေပင်စင်စစ်ပြဿနာဆိုသည်ကကိုကပြဿနာဟုခံယူမှပြဿနာဖြစ်သည်စိတ်အေးထားမည်ဆိုရင်ကိစ္စအတော်များများသည်အသေးမွှားသာဖြစ်သည်ကိုကပုံကြီးချဲ့ခန်းစားသည့်အခါ၌မူအသေးမွှားအင်မတန်အစမတန်ကြီးထွားကကိုကိုပင်ပို၍ဒုက္ခပေးတော်သည်နေရာတကာအလျော့ပေးသည့်ခံကသူများသဘောတိုင်းကြီးလိုက်နာဖို့တိုက်တွန်းနေခြင်းမဟုတ်ပါလောက၌တင်းတင်းလျောက်ပတ်သောအောင်မြင်မှုရရှိရန်အတွက်အချို့သောအရာများအားကျွန်တော်တို့ကောင်းသည်မှန်သည်တင့်တော်သည်မိမိအတွက်လည်းအကျိုးဖြစ်တော်မည်ဟုသောအနေထားများတိုင်းဖြစ်လာပြောင်းလဲလာအောင်စီမံဖန်တီးတတ်ဖို့လိုပါသည်သို့သောတစ်ဖက်၌အောင်မြင်မှုနှင့်အတူတွဲလျက်စိတ်ငြိမ်းချမ်းသာရာမှုရရှိရန်အတွက်မူအချို့သောအရာများနှင့်ပတ်သက်၍ဤသည်တို့ကမိမိဖြစ်စေခြင်းသည့်ပုံစံအတိုင်းဖြစ်လာပြောင်းလဲလာအောင်စီမံဖန်တီးရန်မစွမ်းသာသည့်အရာများမဖြစ်ဖြစ်အောင်အတင်းအားထုတ်မည်ဆိုကအကျိုးထက်အပြစ်များမည်အရာများဟု၍သိမှတ်ကသူ့အရှိအတိုင်းလက်ခံတတ်ဖို့လိုမည်ဖြစ်ပါသည်မဟေသည်1999 November 4အဆုံးဖြတ်ပြီးတတ်တဲ့လူသူ့တန်လူတွေမကြိုက်သဖြင့်ဒီရွာကပြောင်းမည်ဟုထွက်လာသောဇီးကွက်အားငုံငတ်ကအကြံပေးသည်နေုံလီဗျာစဉ်းစားစမ်းပါအောင်ဒီတန်လူမကြိုက်ဘူးဆိုလို့ပြောင်းပြီးတဲ့နောက်တရွာရောက်တော့ကလူတွေကကြိုက်ကြမှာလားသူတို့မကြိုက်ဘူးဆိုတိုင်းပြောင်းနေရင်ခမားပြောင်းလို့ဆုံးမှာလားအဲ့တော့ရွာပြောင်းမဲ့အစားခမားအတန်ကိုလူများနားခံတာအောင်ပြုပြင်ပြောင်းလဲဖို့ကြိုးစားကြည့်ရင်ပိုမကောင်းဘူးလားဟူ၍တရုတ်ပုံပြင်စရာလူရှန်ဤဇီးကွက်နဲ့ငုံပုံပြင်တို့ကလေးကိုဖတ်ပြီးကျွန်တော်တို့သဘောကျကြသည်မှန်သည်ကိစ္စအတော်များများမှဖြည့်ရှင်းရန်နီလန်တမျိုးထက်မကရှိသည်ပဲအဲ့ဒီနီလန်းတွေကအကောင်းဆုံးအစဉ်ပြေဆုံးနီလန်းကိုရွေးချယ်လိုက်ရုံပဲပေါ့ကျွန်တော်တို့အဲ့ဒီလိုသဘောပေါက်လိုက်ကြသည်သို့သောလောကမှာကြုံရသည့်ကိစ္စတွေကအဲ့ဒီပုံပြင်တွေကတော့မလွယ်ကူမယိုးစင်ဥပမာအိဆွတ်ပုံပြင်တွေကမြီးတစ်ကောင်နဲ့တားဖားနှစ်ယောက်ကိစ္စဆိုရင်အတော်ကွာကြလာပြီးအများသိပြီးသားပုံပြင်ကိုနည်းနည်းပြန်နှွေရတော့တခါတော့ကတားဖားနှစ်ယောက်မြီးတစ်ကောင်ရောင်းရန်ဈေးပွဲသို့မောင်းသွားကြသည်နှစ်ဦးလုံးမြီးနှင့်အတူတကွလမ်းလျှောက်လျက်လမ်းမှာမိန်းကလေးတက်တိုက်ရီရီမောမောစကားတွေပြောပြီးလာကြရာကမြီးနှင့်သားဖောက်ကိုတွေ့သည့်အခါဟဲအယူတွေတော့မြီးကြီးတစ်ကောင်လုံးပါလာတာကိုမစည်းဘူးချေညောင်းခံပြီးလမ်းလျှောက်လာကြတယ်ဟုမကြားတကြားအမနာပါမနာပြောကြသည်ဒါနဲ့ဖအေးလို့သူကသားလေးကိုမြီးပေါ်တက်ခိုင်းပြီးသူကနဗီမှပင်လျှောက်လိုက်သည်တနေရာတွင်လူကြီးတစ်တိုက်နှင့်တွေ့သည့်ဒီတွင်အတော်လူတွင်ကျဲလှုပ်တဲ့သူတယောက်ကအချောက်တိုက်ဝင်ပြောသည်ကြည်စန်းကာလာသားသမီးများလူကြီးမိဘကိုအယူသေးပေးရကောင်းမှန်မသိဘူးကိုကလူငယ်ပဲပေါ့ပေါ့ပါပါရှောက်သွားပါလားဆင်းပေးလိုက်အဖေကြီးညောင်းလှရော့မယ်ဟူ၍သို့နဲ့အဖေလှုပ်သူကတားကိုဆင်းခိုင်းပြီးသူတလှဲ့စီပြန်သည်သို့တော့တိတ်များများမသွားရမိမ၄-၅ယောက်ကလေးတစုနဲ့အတူလာနေတာစုံရပြန်သည်အဲ့ဒီမှာမိမတွေကကြည်စန်းတကူကောင်းဆန်လိုက်တဲ့လူကြီးကိုကတော့မြေပေါ်မှာအခန့်သားထိုင်လို့ခလေးကများနောက်ကအမောတကောလိုက်နေရရှာတယ်
ဆိုကြပြန်တော့သူတို့ကျင်းနဲ့အောင်မြေပေါ်မှာဖေးကြီးကရှင်းနေနေတူပီးပြီးကားလေးကိုနောက်နာကတ်ထိုင်ခိုင်းသည်တာဖာနှစ်ယောက်လုံးမြေကျောကုန်းပေါ်တက်စီးလာကြ၍ဈေးနှင့်တိတ်မွေးသည့်တနေရာရောက်တော့လူတစ်ယောက်နှင့်တွေ့သည်ဒါခမည်းမြည်လားဗျအဲ့လူကမေးသည်ဟုတ်ပါတယ်ဆိုတော့စီးလာပုံကြည့်ရတာကိုမြည်မဟုတ်တယ်လို့ပဲဗျာတဲ့ဒီလူကဆိုသည်ဒါနဲ့နဲ့မနေသေးသူကမြည်ကလေးခမည်းတနာเสียရဗျာတကယ်ဆိုခမည်းတို့သားဖတန်တန်မာမာကြီးပဲသူ့ကိုတော့တလဲတပြန်ထမ်းပိုးသွားဖို့ကောင်းနေတဲ့အတီပေါက်အကြံပေးသည်ဒါနဲ့လူတကစကားနားထောင်ပြီးဥချာချာဖြစ်လာသည့်အဖေလို့သူကဟုတ်ပါပြီဗျာခမည်းသဘောတိုင်းဖြစ်ရပါစေမယ်ဆိုပြီးသားဖနှစ်ယောက်မြည်ချက်တော့တွေစုပြီးကျိုးနှင်ချီဒုတ်ကြီးကြီးတစ်ချောင်းနဲ့ရှို့ပြီးမြည်ကိုထမ်းကြသည်ဈေးဝင်နာကချောင်းကူတရာလေးရောက်တော့သားဖားနှစ်ယောက်ကိုယောကာယမနိုင်မနှင်းဖြက်လာသည့်အချိန်ဘေးကမြင်ရသူတွေလက်ညှိုးထိုးပြီးလောင်ကျပြောင်ကျတဟားဟားရီမောကြတော့စောစောကလေးကအနီးအားထိုင်ရာခတ်နေသောမြီးကအလန့်တကြားယုံရင်ဆန်ခတ်လှော်ရကျိုးတွေပြီးပြီးအောက်ဘက်ရီတွေဝုန်းငနေထိုးကျသွားလေသည်ဟူ၍ဖြစ်သည်ဈေးကွက်အတွက်ငုံငဲ့ဤအကြံပေးချက်သည်တန်ဖိုးရှိ၏မြေသားဖာအရမူလမ်းကြုံလူတို့၏အကြံပေးချက်ဝေဖန်ချက်တိုက်တွန်းပြောဆိုချက်တွေသည်သူတို့အားဝိုင်း၍ကြောက်တွန်းကြသလိုဖြစ်နေသည်ဘေးပရိသတ်၏လောင်ပြောင်ရီမောတန်ဝေဖန်တန်ပြစ်တင်တန်ဟစ်အော်တန်များကြားတွင်ထိုသားဖာသည်ဇောချွေပြံမည်မျက်နှာမထတတ်ဖြစ်မည်ဘေးပီမကြည့်ရဲဖြစ်မည်ချင်းမကင်မီလက်မကင်မီရောင်တိရောင်နာဖြစ်ခါဆင်းလိုက်တက်လိုက်ဆွဲလိုက်တွန်းလိုက်တွေရှောက်လုနေမိနိုင်သည်ဟေ့ကိုစိတ်ကတင့်တော်တယ်ထင်တာကိုလောက်ကွာလူတကာပြောစကားတွေဂယုဆိုင်မနေနဲ့ဟူ၍တချို့ကစူနိုင်ကြပါသည်သို့တော်စဉ်းစားကြည့်ပါဒီသားဖားကိစ္စမှာဘယ်ဟာဒီတင့်တော်သည်ဟုသင်ဆိုပါမည်နည်းဘေးလူတို့ဤပြောစကားကိုရောအခခတ်သိမ်းတင်ဂယုမဆိုင်ပဲနေနိုင်ပါမည်လားဒီသားဖားအတွက်ခရီးလမ်းတွင်အစဉ်ပြေအောင်ဆောင်ရွက်ရန်နီးလန်းတရက်ချမှတ်ပေးပါဟုဆိုရင်အတော်စဉ်းစားရခက်လိမ့်မည်ထင်သည်မခက်ဘူးဗျာအတင့်တင့်ကြည်လို့ပေါ့တရရသည်မထားနဲ့သူများပြောတိုင်းကြည်လဲလိုက်မလို့နဲ့ဘသူပါပြောပြောဆိုတဲ့သဘောမျိုးလဲမထားနဲ့တခါတလေသူတို့သဘောနဲ့လို့တခါတလေကိုသဘောနဲ့ကိုလို့မွေးမသေးဒုံမကျိုးမယုတ်မလွန်ပေါ့ဗျာဟုဆိုတဲ့သူကဆိုပါမည်ဒါလဲဟုတ်တလားဟုတ်ပါသည်သို့တော့မယုတ်မလွန်ဆိုသည်မှာအတော်မတိကြတော့ကိစ္စဖြစ်သည်ပြောသူအတွက်လွယ်တယ်လို့တကယ်လို့ရမည်သူအတွက်ခက်သည်လက်တွေ၌လူတွေသည်ငါဘာလို့ရမလဲတိတိကျကျတိချင်တတ်သောသဘောရှိသည်ဒီလိုလားဟိုလိုလားနှစ်ခုမှာတစ်ခုပဲပြောပါဆိုသောသူတွေများသည်တနည်းနည်းပြက်ချင်ကြသည်ဝေမတိဒုံမကျိုးဆိုသည်မှာအတော်ပညာသားပါသောအလုပ်ဖြစ်သည်ပြက်တနာကိုတန်လန်းထားသောသဘောဖြစ်သည်တကယ်ကျွမ်းသောသူအစင်မြင့်သောသူတွေသာဒါမျိုးကိုလုံနိုင်ကြသည်လုံတတ်သောအလေးထားလည်းရှိကြသည်သို့သောတိတ်အစင်မြင့်ပါသည်ဆိုသောသူများပင်မတင်မကြမပြက်မသားအနေထားမျိုးမှကြာရှည်နေရရင်အုံနောက်ကမခံနိုင်ဖြစ်လာတတ်သည်ဥပမာရှင်ဘရင်တမရစသည့်အကြီးချုပ်ပုဂ္ဂိုလ်များဆိုပါတော့သူတို့မှကြီးလေးဆုံးတာဝန်ကဆုံးဖြတ်ချက်ချပေးရခြင်းဖြစ်သည်မိမိသည်တိုင်းပြည်အာဏာပိုင်ကိစ္စအများပြားသည်မိမိသဘောတိုင်းဖြစ်ရသည်သို့သောမြည်သည့်ကိစ္စ၌မိမိသဘောသည်မြည်သူဖြစ်သည်ဟု၍ဖော်ပြရန်ကသူ၌တာဝန်ရှိသည်ကိစ္စအတော်များများမှလွယ်ကူပါသည်ကိုယ်သဘောကိုလွယ်တကူပြောချလိုက်ရုံသာဖြစ်သည်တခါတည်းရန်မူမပြောဘဲပင်အောက်လူတို့ကမိမိသဘောကိုသိကလကောင်းတိုင်းလုပ်ပြီးဖြစ်နေနိုင်သည်သို့သောမကြခဏဆိုသလိုခက်ခဲသောပြဿနာများလည်းရင်ဆိုင်ရတတ်ပါသည်ကိုမကျွမ်းကျင်သောကိစ္စနားလေရခက်သောကိစ္စတောင်မတင်ရေမကြကိစ္စမထွေးနိုင်မမြူနိုင်ကိစ္စရှေတိုးတဘူနောက်ဆုံးလှဲတုပ်ကိစ္စအစီတဝင်းဝင်းသဲတရှက်ရှက်ကိစ္စအဲ့နဲ့ထွင်မလားပစိန်နဲ့ပေါက်ရမလားမကွဲပြားသည့်ကိစ္စဒါဗီတိဘာပူစရာလိုတလဲဒီပုံကိုယ်တွေမှာဘယ်ကိစ္စအတွက်မဆိုတိုင်ပင်စရာအကြံပေးပုံကိုယ်တွေရှိတာပဲဥစ္စာကြံကိုအရင်ကစစမလားအဖျားစစမလားမပိုင်းခြားတဲ့ရင်ကြံပါရကူကိုမေးက
เจ้ากูอธิบายกับพ่อเต่ายามลาอธิบายกับพ่อตาปู่เซนปีมลาเซนซาเมียเย่เจ้าอุปาระกูเนสุนุยอัลเวลีเบหูด้วยเสียชีดีตัวต่อถ้ากับปาระกูรีจะไม่ได้ยินประจำพิธีเซนปีมซาดีปู่กูมีมาปาระกูรีบล็อกไปยินเซนแม่ไม่ได้ยินประจำพิธีเซนปีมโนทงจังกับปาระกูว่าไม่ได้ไม่เอามาเป็นยาชีกูเดียวเทมท่าในยาท่าดีตงลิงอายาตงลิงอาเซทาดีเดียวเทสุยงอซาซาเอียยาตุจีเมกาตุเปียวรันจีไลลงเนียดีตุระเบพิตามีบ่ตุต่ออเนซงในยาท่าเปียนดีอคาในยากะนัมยูเปียวดีตัมยูเรจีเปียวนียินแลเดียวดีจันเดียวอีนาวไลพิตามีบ่ทุกอย่างตู้เล็บเป็นยาชีกูเล็บเป็นยาชีหูยพี่เอาเดี๋ยวจะมีประโยชน์ดีเอ็ดีค่ะเช่นเบียร์มาพี่ตั้งใจจะดีกูไม่ส่งพี่ไหนวิตู้รู้กูไม่ดีอะกูรู้ตู้รู้เล่าปงก้าขมยาบ้าตาขมยาส่งพี่หูเปลี่ยนประโยชน์เนี่ยดูเนี่ยดีในยามไม่จริงยี่เนี่ยตัดเพี้ยตัดไปไปก้าพี่พี่ตาตาอามยาตัวเอาแล้วเดี๋ยวทำยี่เปลี่ยนเลยเอ็ดีลูกก้าปัตมาลูในยามเทมาเดี๋ยวยากูท้าวแข่งอะกังตาตัวก็ตัวที่บอกเนี่ยตัวน่าจะมีประโยชน์หลายอย่างต้องอยากต้องมีผู้สูตรนั่นดีสบายรู้จังหูยังก็เลยไม่สานเนี่ยพี่ก็เลยไม่สานเนี่ยเลยบางก็สับปีสาหูจังเป็นมีปกุมีคดีก็ปาร์คูรีกูจีพี่เตียนเลยไม่พี่กิสารีพี่ตานารีสุราก็ทีบักก็ฮูบักก็อาวนาก็อธนาก็เลยแล้วก็สัตว์พี่ชูร่างมีมีก็จีโรยาดีจีดีชูรังกูไลค่ะปงแจมิวมิวมียาดีแต่ค่ะตีอันเนี่ยนายเฉยจีนี่บีหัวเนี่ยนายเฉยเนาะตีตัวดีมีกาซามาผิวตะลุลุต่อจารอเมย์ตัวตะลุลุทุกอย่างกิสารายมาอันนี้ส่งอัตกะจีดูเอากะจีดูอจีบะกะอตีบะกะอเย็นบายปารากูอพยาบายปารากูอผิวบะกะเยตูอเมย์บะกะเยตูติดอดอลงกูจีดูติเป็นตะเพ็งจิงโกเมียนตุอเซนลาวแท้งแท้งตุอติติถิ่นหมู่โกเสยวนซาตุสาอูจีตมะเลตรีตมะคอนเซอร์เวทีฟลิเบอรัลอมาไลอเปี่ยวไลอเปี่ยวไตมีตุซิเซซซุยนุยมีตุท้าวแขนตุกั่นกั่วตุซาทะเพ็งอเนยซง2မျိုးรอရှိနေပြီးရှင်ဘီရင်ကလည်းအဲ့ဒီ2မျိုးလုံးဘက်ကပါရဂူရင်းငားထားပြီးသားဖြစ်နေသည်ပြီးပါရဂူအတော်များများကလည်းမိမိကိုတယူတန်တမတဖန်ဆောင်နေတမဟုအထင်ရောက်မှအလွန်ကြောက်သည်နနဲ့ဆိုင်ဆိုင်နိုင်နိုင်ချိန်ချိန်တမအကောင်းနှင့်အဆိုးအကျိုးနှင့်အပြစ် pros and cons ကိုမျက်မျှတတစဉ်းစားချိန်ဆပြတတ်သူဟုသာမြင်စေခြင်းသည်ထို့ကြောင့်ကိစ္စတစ်ခုနှင့်ဆက်လင်း၍လူလားထောက်ခံသူ pro တမကလည်းပြက်ပြက်တတ pro ဟုမဆို pros ရောคอนเซียအရင်ပြောမြည်ပြီးတော့မှပရိုဘက်ကိုတတထိုးထိုးစန့်ကျင်ကန့်ကွက်လို့ဒီခွန်တမကလည်းထိုးနီး၎င်းဒီလိုတင်ပြရမှာသူတို့ဒီကသုံးလေးရှိသေးကတစ်ဖက်ကကြည်ရင်နောက်တစ်ဖက်ကကြည်ပြန်ရင်ဟူသောစကားဒါကိုအင်္ဂလိပ်လိုပြောတော့ on the other hand နဲ့ on the other hand on the one hand နဲ့ on the other handဘာဆုံးဖြတ်ရမှန်မသိ၍အကြံတောင်းရာတွင်အကြံပေးသူကတခုတည်းတိတိကျကျမပြောနှစ်ခုရှိတယ်တခုကဒီလိုတခုကဟိုလိုဟူ၍လုံနေသည့်အခါဆုံးဖြတ်ရမည်သူကစိတ်မရှိခြင်းဒေါသကြီးသည့်တချို့ရှင်ဘီရင်ဆိုရင်ဘလို့အမိန့်တော်မြတ်ချမှတ်ပြင်မည်မသိအမေရိကန်သမ္မတတဦးဖြစ်သူဟယ်ရီထရူမန်ကတော့ On the one hand တွင် On the other hand တွင်ငါမကြားခြင်းဘူးဟိငါ့ကိုလက်တစ်ဖက်တည်းရှိတဲ့ပါရဂူတာရှာပေးကြတော့ဟူ၍စိတ်ပြက်လက်ပြက်ပြောဘူးသည်ထရူမန်ကဒံမခံနိုင်သည့်အချိန်မှအဲ့ဒလိုပြောလိုက်တာဖြစ်သည်စင်စစ်သူတို့နေရာမျိုးကပုံကိုယ်တွေမှအဓိကလိုအပ်သည်ကအဲ့ဒီဒံခံနိုင်ဖို့ပဲဖြစ်သည်ကိစ္စတစ်ခုနဲ့ဆက်လင်း၍ဗတ်စုံတောင်းစုံမှရှုမြင်သုံးသပ်ချက်တွေသဘောထားမြင်တွေသိရကြားရပြီးသည့်နောက်မှကိုကတစ်ခုခုကိုတော့ရွေးချယ်နိုင်ဖို့ကိုယ်တော်ရအမြင်ဖြင့်ဆုံးဖြတ်ကြညာနိုင်ဖို့လိုသည်ပေါ့အဲ့ဒီတာဝန်ကိုပီပီတတရာဇအိမ်တွေပြေဝစွာဖြင့်ထမ်းဆောင်နိုင်ပြီဆိုရင်တိုင်းရေးပြည်ရအပြားပြားကိုတိကျပြတ်သားစွာဆုံးဖြတ်ဆောင်ရွက်တတ်သောပညာရှိမင်းဖြင့်လေးစားယုံကြည်ခြင်း
教员看伢前看伢别米，这就没一个人伢干了。艾迪巴顿突然地，那么那里要不要人？变得不人？路易斯里，路易斯里个六外地都得地，是看喵喵没表，都转变个嘞，一个看伢看地，比单比伊给啥喵个，文静母亲喵呢，得得这单边嘞没事。单比一段，阿丽娜身上送漂亮的给啥子喵包包来人？难道是文吉、母吉、苗子、元子之类？你要伢吧？单边家、孙女家、人口家的，第六有啥？后六有啥？第六岁的宝塔，后六岁的宝塔，啥的片？阿叔叔、阿婶婶、阿爷、阿苗苗的，阿姐姐、阿婆婆、帮手家、亲戚家，你有家味道？老手奶，没读到一有啥故事呢？奥数那数的建议类些的，一滴卡奥数的数字卡，每米多数一阿面个，先别谈这边米故事类的的物话，刚上的物事越加的，毕竟每米多阿面个，先别的包包来看了啊，米的阿钱，米的那样没有人，米多多是个东农苗，米多多里单很半苗片，表示这边米。沙地苗果，阿弟是你奶奶面家阿弟表家的。猪八达米苗真是家多嘞，老少奶，自家表面的阿哥水菜多嘛，先别人打撇的。先别人家阿叔那姑妈姑子嘞，你阿哥特别爱在追手的。这屋子店边家苗果不如嘛，蛮少有米阿奶的，免得被骗拿糖的。那怕店边别的孬，阿些妹妹伊都包他阿面果。第六八的户明面家人，先别人讲，我只欧美，我身上欧美会员的款待表里写的。爱的闹钟，第六日过太远了没带呗，我不如身上送片他的会员配合表手间，抵抗孙女进来没表着，独龙米西生的也龙哥，二十位人今年个大运快会开时间，表情表面都蛮好，西生比上哥。妹妹讲的等些他个，三亚路阿弟弟啊，这是以前的班长是的，快为阿弟弟撕开面皮的。单边看不过几秒嘛，老板在楼下呀面哎呀面，身边阿妹娘家这面个几个的，第几上嘛，身边的婆他个不露西拉呗，把我阿弟弟弟不露送皮来拉呗，啥的片，为班懂得叫亲情多啥家呀呗的，刘文十里。唐朝呀，东山县的唐坤呀，的山阿弟，边在天南国，阿在阿内院，克里波阿马弟，桂林前一天，坤南山南内带带，苏山大街的，阿啥不他妈人，阳光白面的，头脑阿那个咪咪了维度，这片片树枝个，在乌山白被人细细撇拉开的，路易十里表个的，天下都是个那款建议的。这苦个，我这边哪应该能撇的？撇完，那这苦个，闽南边阿妹边伢是咪呀？阿龙生日家的，我只欧美好多自家撇切的，没的，那趟呢？第三把。